ရီဒီနေ့လေးလာမှာတော့ Marty Freeman ရဲ့ Hands of Time ပေါ့ဒါတူရီစီမှာတည်ကြတာတော့ကိုလေးပြည့်ရဲ့နေချီပေါ့လေ Marty Freeman ဆိုတာကတော့ဒါကဘာကျော်ဂီတာသမားအဲနဲ့ထူးခြားတဲ့ဂီတာသမားပေါ့လေသူရဲ့ကိုယ်ပိုင် style နဲ့ပဲတည်တတ်သွားတဲ့ဂီတာသမားပေါ့သူကအရင် emotional ဖြစ်တဲ့ဟာတွေတည်တယ် melodic ဖြစ်တဲ့ဟာတွေတည်တယ်ပြီးတော့သူရဲ့သူက platform ဒီလိုကန်လေးကန်ထားရှိတယ်သူကဒီeconomy စနဲ့ sweet picking အတိုလေးတွေတီးလေးတီးထားရှိတဲ့ဂီတာသမားပေါ့ဆိုတော့ဒါ Marty Freeman Hands of Time က key C နဲ့ပေါ့ဒါကိုလေးပြောတော့ B နဲ့ပြန်တီးထားတယ်ပေါ့လေနေအဲနေကြီးဆိုပြီးတော့အဲ့လိုမျိုးဆိုတော့ solo ကိုကြည့်လိုက်တော့ဒါ C major scale မှာပါပဲအကလုံးကလေ C major scale မှာပေါ့ပဲဒီဒီစီမီယာစကေးရဲ့ diatonic chord မှာပဲသူကဒီ chromatic phasing လေးတွေရယ်ပြီးတော့ Marty Freeman ရဲ့ကိုပိုင် style ပေါ့ဒီ dominant 7 note လေးတွေထည့်တီးတာမျိုးတွေပေါ့အဲအဲ့လိုမျိုးလေးတွေနဲ့ပဲတီးရတယ်ဆိုတော့ဒီသူက solo အဲ့ဒါ solo စားကြည့်မယ်ဆိုရင် solo မခေါ်ခင်မှာသူကအရင်ဆုံးအဲသူက chord မှာကလေးက leaf fade လေးတွေပါတာပေါ့လေအဲ့ဒါတွေတော့မပြောတော့ပါဘူးဒါဟုတ်စားပေါ့ fight ကနေ6ကိုပေါ့ဟာပြီအာ solo ကဘယ်ကနေစဝင်လဲဆိုတော့ဒါပြီးလို့ရှိရင်ဘာဒီဥစားပေါ့ major scale ရဲ့3ရာနေ4ကိုမှ तू က chromatic phasing လေးပေါ့အဲ့လိုရှိရင်ဒါဥစားပေါ့ဘယ်လိုခေါ်မလဲ pre band လေးပေါ့ तू အယူစားတော့ तू ကဥစားပေါ့အဲ့ဒီနေရာမှာ chord က तू က4ဖြစ်သွားတယ် F ဖြစ်သွားတယ်ဗောလေf ကိုသူကဟို f dominant 7ယူလိုက်တယ်ဘယ်လိုမျိုးလဲဆိုတော့အဲဒီ note လေးပေါ့ဒါဆိုရင် f triad ကွာအဲ့မှာသူကြတော့အဲ့လိုမျိုးပေါ့ဆိုတော့အစားကြီးလိုက်မယ်ဆိုရင်ဘာလို့ရှိနေတော့သူကဒီ C major scale ရမှာပါပဲ C pentatonic ပေါ့ pentatonic shape ကိုယူပြီးတော့မှအဲဘာလို့ရှိရင်ဒါကသူက E minor 7ပေါ့တော်ဒီလိုဒီလိုတော့ရပါတယ်မှာတော့E minor 7กว่าเออดีโลเลยยาดโลเออดีโลเลยยาล่ะสรุปเออดีจริงอืมเออดีได้เลยยาล่ะบ่เลยอ่ะพี่จ้ามาပြလို့ရှိရင်တော့သူကတော့ Marty Freeman ရဲ့ဟိုစာပေါ့ legato သူရဲ့ style အတိုင်းပေါ့လေ legato လေးအဲ့ဒါဘယ်လိုလဲဆိုတော့ဟာဘီအဲ့လိုမျိုးလေးသွားတယ်သူကThank you.
အဲ့လိုမျိုးလေးသွားတာပေါ့တချို့ကသွားဒီကိုလေးပြည့်နေကြီးမှာကြတော့ဒါဆရာချစ်တီးရဲပုံစံကအရန်ကို smooth ဖြစ်တယ် smooth ဖြစ်လွန်တယ်ပေါ့ဆိုတော့ဒါရုပ်တရက်နောက်ထောင်ကြည့်တိုင်းလက်ကလူလားတက်ပင်လားဆိုတော့မကွဲကြဘူးတချို့ကတက်ပင်လို့ထင်ကြတယ်အမှန်တော့တက်ပင်လောကမဖြစ်နိုင်ဆရာချစ်ကတော့တက်ပင်နဲ့ဒီကောင်တီးလေးပဲမပြောတော့ဘူးပေါ့နော်ဒါပေမဲ့ Marty Freeman ကတက်ပင်လောကမတီးဘူးပြီးတော့ဒါ diffusion ကဒါသူ့ရဲ့သူတီးနေကြ phrase တွေပဲဆိုတော့တပင်းနဲ့ဆိုကြပါစို့တပင်းနဲ့တီးရင်ဘယ်လိုမျိုးဖြစ်နိုင်လဲဆိုတော့သူ nose အသွားလာရဆိုရင်ဘယ်လိုမျိုးဖြစ်မှာပေါ့အဲ့လိုဖြစ်မှာပေါ့ဒါမတ်တီဖရီမန်တော့တပင်းမတီးဘာဖြစ်လို့မတီးလဲဆိုတော့မတ်တီဖရီမန်ဖြစ်လို့ပေါ့ဘာလို့တပင်းမတီးလဲဆိုတော့မတ်တီဖရီမန်ဖြစ်လို့မတ်တီဖရီမန်ဘာဖြစ်လို့တပင်းမတီးလဲမတ်တီဖရီမန်ဖြစ်လို့ပေါ့နော်အဲ့လိုပဲပြောရမှာပေါ့သူကတီးရောမတီးတာဆိုတော့ဒါပြန်တီးကြည့်မှဆိုရင်တစ်ခုလုံးအနည်းပြန်တီးကြည့်မှဆိုရင်တော့ဘယ်လိုဖြစ်မလဲဆိုတော့တို့ညူစင်နဲ့တစ်ခါတော့ဒီကြည့်မယ်ပေါ့ဒါမတ်တီဖရီမန်ရဲ့ hands off time တို့မကူလေးပြေနေကြီးပေါ့တကယ်လို့ကိုကကူလေးပြေနေကြီးဒီအောင်တီးရှင်းနေဆိုရင်တော့ဒါအကလုံးကိုအရှိတဖရက်ကို flat လောက်ချလိုက်လို့ရှိရင်တော့ရပြီပေါ့နော်ဒီသူ့ရဲ့နောက်ကသူ့ရဲ့ဒီ melody နဲ့တီးတဲ့ပုံစံတွေကတော့အဲ့ဒီတိုင်းပဲ major scale ကိုချိန်ခံပြီးတော့ပဲအကလုံးသွားတာပဲဆိုတော့ဒီနေ့တော့ဒီလောက်ပဲပေါ့နော်အားလုံးပဲအဆသာရရခင်ယူဆကြပါလို့